အပြီးဝထည့်ထားတယ်ဒီက horror movie လည်းမဟုတ်ဘူးเนาะသူတို့ခုနပြောသလိုပဲမိခင်မိသားလည်းပါတယ်ဆိုတော့ညီမဘက်ကတော့အမှုပြည့်ထည့်ထားတယ်ညီမကတော့ဆိုရင်တော့ဗောနော်ဒီဟာ horror ဘက်ကိုနေဆန်တယ်ဆိုတော့သူကြည့်ရလို့ကြောက်ပါမလားဗောနော်ဒါပေမဲ့သူကပြောတယ်ဆိုမစိုးရင်မနဲ့ဗောနော် music producer ကိုသူတို့ဘက်ကလည်းအကောင်းဆုံးစူးစမ်းပြီးညီမဘက်ကလည်းအကောင်းဆုံးဆိုပြီးဟာပါတယ်ဟုတ်နင်းနေရှိုးဝဲလာမသိဟုတ်အဲ့မှာတော့တခုဖန်တီးလိုက်တယ်ပေါ့နောက်ပိုင်းကတော့မပြောတတ်သေးဘူးလို့ဆိုတော့မဆန်းတလာလည်းခုကအမျိုးသားနဲ့မင်္ဂလာဆောင်တော့မှဆိုတော့လေသူတို့ကလည်းအိမ်နောက်တစ်ခုနဲ့ဆိုလို့ရှိရင်ညီမတို့နဲ့တွေ့ပြမှာမဟုတ်တော့ဘူးပေါ့နော်အနီဝါကလည်းအသက်ရလာပြီဆိုတော့မပြောတတ်သေးဘူးလို့ရင်တော့လို့ဖြစ်မှာပါဟုတ်ဒီဆက်ဆုံးဆိုလို့ရှိရင်ပြေးကြည့်ရင်တော့အနီဝါပေါ့အနီမေရောပါလို့ထင်တယ်အနီမေရောပါချက်ကိုအနီမေရောပါလို့ထင်တယ်နောက်ဘူးကတော့ညီမကိုယ်တိုင်နဲ့ဝါသနာပါတယ်အမေကလည်းတိုက်တွန်းလို့ပါဟုတ်တော့ညီမလိုအောင်မြင်တဲ့လူပြပေါ့နော်လူလည်းမသိသေးပါဘူးဆိုတော့ညီမလိုမျိုးတယောက်ကိုအဲမစ္စတာနက်ကနေယုံကြည်ပြီးခေါ်ပြီးတော့ဒီကားလေးမှာ OSD ဆိုခိုင်းတဲ့အတွက်ကျေးဇူးများကြီးလည်းတင်ပါတယ်အရင်လည်းဝင်သွားပါတယ်ဟုတ်အာဟုတ်ရုပ်ရှင်ကားကြီးတော့မရှိဘူးဒီလိုရိုးရိုးဆိုပြောမလဲရိုးရိုး movie တွေတော့ရှိရပါတော့ဟုတ်ထပ်ဆိုရမှာပါဟုတ်ဟုတ်အမှတ်တရခန်းစားချက်ကအများကြီးမသွင်းလိုက်ရတာပေါ့နော်၃កောက်လာပဲမသိဆိုလိုက်ရတယ်အဲ့လောက်ပဲဆိုတော့ခဏလေးနဲ့ပြီးွားရယ်ပြီးွားတော့သမီးအတန်ကြီးကဒီမှာပါလာတယ်သူများကြီးကပြောတယ်ပေါ့နော်အရင်နှောင်းလို့ကောင်းတယ်လို့ပြောပါတယ်ဒါပေမဲ့သမီးကတော့တိတ်ပြီးတော့အမရသေးဘူးဘာလို့ဆိုတော့ဟိုယုံကြည်မှုရှိပါတယ်ဒါပေမဲ့ဟိုကြည့်ရပိတ်သက်တွေများခြိုက်ခေါ်ခြိုက်ပါမလားဆိုရယ်အစိုးရမှုတွေနည်းနည်းရှိနေရဟုတ်ဟုတ်လုံးဝအားသေးပါပဲဘာလို့ဆိုတော့ညီမတို့လို့ဒီမျိုးညီမအခုအစရောလုပ်နေရဆိုတော့လေအစရောတွေအတွက်ကပြိတ္တလက်ခုတ်တမ်းပဲဖြစ်ပြိတ္တအပိတ္တတမ်းပဲဖြစ်ဒါနုပညာရှင်တွေအကုန်လုံးအတွက်အားစေးပါပဲဟုတ်